welcome to RFA. Thanks for your Mr. Kendana ခင်ဗျာအခုမြန်မာစစ်ကောင်းဆောင်တွေကိုရိုဟင်ဂျာတွေပေါ်လူမျိုးရုံးတပ်ဖြတ်မှုဆွဲချက်နဲ့အာဂျင်တီးနားတရားရုံးမှာဆွဲဆိုထားတဲ့အမှုဘယ်လောက်ထိခီးရောက်နေပြီလဲခင်ဗျာ I would say that the case is moving forward. ဒီအမှုကရှေ့ဆက်သွားနေပါတယ်အမှုအတွက်လိုအပ်တဲ့တက်သည့်အထောက်အထားတွေကိုအာဂျင်တီးနားဥပဒေပညာရှင်တွေကစုဆောင်းနေပါတယ်ဒီအမှုတွေမှာလူမျိုးရုံးတပ်ဖြတ်မှုတွေကိုကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ရိုဟင်ဂျာတွေရဲ့ကိုယ်ရစ်ဖြစ်ရပ်တွေကိုထွက်ဆိုချက်၄ခုပါဝင်ပါတယ်ရိုဟင်ဂျာတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံကော့ဆက်ပဇာဒုက္ခသည်စခန်းကနေအာဂျင်တီးနားနိုင်ငံအထိကမ္ဘာတစ်ပတ်နီးပါးခရီးနှင်ပြီးသူတို့ကိုယ်တိုင်လာရောက်ထွက်ဆိုခဲ့ကြတာပါဒါက Universal Jurisdiction သဘောတရားအရဆွဲဆိုတဲ့အမှုတစ်ခုအတွက်အရေးကြီးတဲ့ထွက်ဆိုချက်ဖြစ်ပါတယ်တစ်ချိန်တည်းမှာအာဂျင်တီးနားတရားရုံးဟာမြန်မာနိုင်ငံဘက်မှကြံနေတဲ့တက်တဲ့အထောက်အထားတွေကိုလည်းရယူနိုင်ဖို့ကြိုးစားနေပါတယ်အခုအချိန်မှာစုံစမ်းနေတဲ့အဆင့်ပဲရှိပါသေးတယ်မကြခင်မှာဒီအမှုအတွက်ဆွဆွဲခံထားရတဲ့သူတွေနဲ့ပတ်သက်ပြီးပြသားတဲ့ဆုံးဖြတ်ချက်တစ်ခုခုချမှတ်နိုင်လိမ့်မယ်လို့ယုံကြည်ပါတယ် Do you have any timetable for any decision? ဒီမှုတွက်ချမှတ်မယ်ဆုံးဖြတ်ချက်တင်နေပတ်သက်လို့အချိန်စရရေးဆွဲသတ်မှတ်ထားတာမျိုးရှိပါလား Actually in December last year the Burmese Rohingya organization UK who is plaintiff in this criminal investigation ပြီးခဲ့တဲ့နှစ် December လကဒီအမှုမှာတရားလိုအဖြစ်ဆွဆွဲခဲ့တဲ့မြန်မာ Rohingya အသင်း UK ဘာရုတ်ကနေဒီအမှုမှာဆွဆွဲခံထားရသူတွေကိုနိုင်ငံတကာအဆင့်ဖမ်းဝရမ်းထုတ်ပေးဖို့တရားရုံးမှာရှောက်ထားခဲ့ပါတယ်။အခုဒီရှောက်ထားချက်ကိုတရားရုံးကသုံးသပ်နေပါတယ်။ဖမ်းဝရမ်းထုတ်ဖို့လုံလောက်တဲ့တက်တဲ့အထောက်အထားတွေကိုတရားရုံးကစုဆောင်းနေပါတယ်။နိုင်ငံတကာအဆင့်ဖမ်းဝရမ်းထုတ်ပေးဖို့လိုအပ်တဲ့အခြေအနေတွေပြည့်မီခြင်းရှိမရှိဆိုတာကိုအခုနှစ်အတွင်းမှာအာဂျင်တီးနားတရားရုံးကနေဆုံးဖြတ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။ Through the testimony the court names and perpetrator ဒီအမှုမှာရိုဟင်ဂျာတွေကိုလူမျိုးရုံးတပ်ဖြတ်မှုတို့ကတာဝန်ရှိတဲ့စစ်ကောင်းဆောင်တွေကိုနာမည်စရင်းထုတ်ထားတယ်လို့သိရပါတယ်။ဒီစရင်းမှာပါဝင်တဲ့သူတွေနဲ့ပတ်သက်ပြီးဘာများပြောပြနိုင်မလဲခင်ဗျာ Well the file is confidential what I can tell you is that ဒါကတော့လျှို့ဝှက်ချက်ပါကျွန်တော်ပြောပြနိုင်တာကတရားလိုဖြစ်တဲ့မြန်မာရိုဟင်ဂျာအသင်း UK ကနေပြုစုထားတဲ့စရင်းမှာကျူးလွန်သူ9ဦးရဲ့နာမည်တွေပါဝင်ပါတယ်။ဒီထက်မှာမြန်မာစစ်တပ်ရဲ့ထိပ်ပိုင်းခေါင်းဆောင်တွေကနေရိုဟင်ဂျာတွေကိုတပ်ဖြတ်မှုတွေမှာတိုက်ရိုက်ပါဝင်နေတဲ့သူတွေရဲ့နာမည်တွေပါဝင်ပါတယ်ဒီလောက်ပဲပြောနိုင်ပါတယ်ကျွန်တော်ပြောခဲ့သလိုအခုနှစ်တစ်ချိန်ချိန်မှာအာဂျင်တီးနားတရားရုံးကနေဒီအမှုနဲ့ပတ်သက်လို့အလွန်အရေးကြီးတဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်နိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့ဒီဆုံးဖြတ်ချက်ကရိုဟင်ဂျာအတိုင်အဝန်တစ်ခုလုံးအတွက်တရားမျှတမှုရဖို့မျှော်လင့်ချက်ဖြစ်လာပါလိမ့်မယ်ဒါအပြင်မြန်မာစစ်ကောင်းဆောင်တွေအတွက်လည်းသူတို့ရဲ့လုပ်ရည်တွေအတွက်အပြစ်ပေးအရေးယူခံရတာကနေရှောင်လွှဲလို့ရမှာမဟုတ်ဘူးဆိုတဲ့သတင်းစကားဖြစ်ပါလိမ့်မယ်နိုင်ငံတကာအတိုင်အဝန်တစ်ခုလုံးအတွက်လည်းရိုဟင်ဂျာတွေလူမျိုးတုံးတပ်ဖြတ်ခံခဲ့ရတဲ့နိုင်ငံတကာအဆင့်ရာဇဝတ်မှုကြီးနဲ့ပတ်သက်ပြီးလှုပ်တင်လှုပ်ထိုက်တာလှုပ်ပေးဖို့တွန်းအားဖြစ်လာပါလိမ့်မယ် Dramatic international crime which is genocide against the Rohingya